အော်တိုဘားလ17ရက်ည9နာရီအချိန်ကအင်းစိန်လမ်းမကြီးပေါ်မှာဆိုင်းငင်မတ်တိုင်အနီးမှာရှိတဲ့တိုက်ခန်းတစ်ခုမှာမိလောင်မှုဖြစ်ပွားခဲ့ပါတယ်။ဒေါ်ညိုမှတ်တဲ့သတင်းပေးပို့ထားတာပါခင်ဗျာ။အင်းစိန်လမ်းမကြီးပေါ်ကဆိုင်းငင်လေးနက်နဲ့မျက်နှာချင်းဆိုင်မှာရှိတဲ့တိုက်မှန်53ပြီး၈ထက်တိုက်ရဲ့ပထမတက်မှာဝါယာရှော့ဖြစ်ရာကမီးစတင်လောင်ကျွမ်းခဲ့တာပါ။ည9နာရီခန့်အချိန်ကစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးရန်ကုန်တိုင်းအတွင်းကမိသက်ကအစီး20လောက်လာရောက်နှိမ့်သက်ကြတာတွေ့ရပါတယ်မီးစတင်လောင်ကျွမ်းမိမကြခင်မှာပဲအပေါ်တက်အခန်းတွေမှာနေထိုင်သူတွေကိုရွှေ့ပြောင်းပေးနိုင်ခဲ့ပါတယ်အဲ့ဒီမီးလောင်မှုကိုမြန်မာနိုင်ငံမီးသတ်တပ်ဖွဲ့က level 1အစ်စ်သတ်မှတ်ခဲ့ပြီးမီးလောင်မှုကြောင့်သေဆုံးသူနဲ့ဒဏ်ရာရရှိသူမရှိဘူးလို့သိရပါတယ်ရှင်။ကျွန်မညူမာသက်ကသတင်းပေးပို့ထားတာပါ။